ရွှေပြောင်းနေထိုင်တဲ့ပါလက်စတိုင်းတွေအတွက်နောက်ဆုံးခိုလုံရဖြစ်တဲ့လူဦးရေများပြားတဲ့ရာဖာမြို့မှာအစ္စရေးရဲ့စီစဉ်ထားတဲ့စစ်စင်ရေးဟာမြို့ရင်းမှာရှိတဲ့လူပေါင်းတောင်းချီကိုတည်ဆုံစေနိုင်ပွဲရှိတယ်လို့ Hamas တို့ကဖေဖော်ဝါရီ10ရက်ကသတိပေးခဲ့ပါတယ်။အစ္စရေးဝန်ကြီးချုပ်နေတန်ယာဟုကရာဖာကိုအာရုံစိုက်ဖို့စစ်တပ်ကိုအမိန့်ပေးခဲ့ပါတယ်။တောင်ပိုင်းမြို့ဖြစ်တဲ့ရာဖာမှာရှိတဲ့ Hamas တပ်ဖွဲ့ဝင်တွေကိုဖြိုခွင်းမှုအတွက်အရက်သားတွေကိုရွှေ့ပြောင်းဖို့ပေါင်းစပ်အစီအစဉ်တစ်ရက်ကိုအစိုးရအဖွဲ့ထံတင်ပြဖို့နေတန်ယာဟုကဖေဖော်ဝါရီ9ရက်နောက်ပိုင်းမှာစစ်တပ်နဲ့လုံခြုံရေးတောင်ဝင်ရှိသူတွေကိုပြောကြားခဲ့ပါတယ်။ရာဖာကိုကျူးကျော်လာရင်ဘလို့စစ်ဘက်ဆိုင်ရာလှုပ်ဆောင်ချက်ပဲဖြစ်ဖြစ်လူပေါင်းတောင်းချီတေဆုံဒဏ်ရာရနိုင်ပွဲရှိတဲ့ကပ်ဘေးကိုပဲဥတည်နေပါတယ်လို့ Hamas ကထုတ်ပြန်ခဲ့ပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်ကအောက်တိုဘာ9ရက်တိုက်ခိုက်မှုအပေါ်အစ္စရေးရဲ့လက်တုံ့ပြန်မှုကိုပြင်းပြင်းထန်ထန်ဝေဖန်ကြောင်းထုတ်ပြန်ချက်အပေါ်ကမ္ဘာကောင်းဆောင်တွေနဲ့ကုလသမဂ္ဂကြားစိုးရိမ်မှုတွေမြင့်တက်ခဲ့ပြီးတဲ့နောက်နေတန်ယာဟုကအခုလိုထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်။အစ္စရေးရဲ့သိမ်းပိုင်းမှုဟာဒေသရင်းနဲ့ကမ္ဘာမှာလုံခြုံရေးနဲ့ငြိမ်းချမ်းရေးကိုချိန်ချောက်တဲ့လုပ်ရပ်ဖြစ်ပါတယ်။ဒါဟာကန့်သက်ထားတဲ့လိုင်းအလုံးကိုပြောင်ပြောင်တင်းတင်းချိုးဖောက်တာဖြစ်ပါတယ်လို့ပါလက်စတိုင်းသမ္မတမာမွန်အဘတ်စ်ရဲ့ရုံးကထုတ်ပြန်ခဲ့ပါတယ်။ရာဖာအပေါ်အစ္စရေးရဲ့ထိုးစစ်ဆင်တိုက်ခိုက်မှုဟာမပြောပြနိုင်တဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာကပေးတရက်ဖြစ်လာနိုင်ပြီးအီဂျစ်နဲ့တင်းမာမှုတွေဖြစ်လာနိုင်ကြောင်းဥရောပအဖွဲ့ဝင်နိုင်ငံအများစုကသတိပေးထားပါတယ်လို့ EU ရဲ့နိုင်ငံခြားရေးမှူးဝါဒအကြီးအကဲဂျိုးဆပ်ဘိုရဲကလူမှုမီဒီယာအိတ်စ်မှာဖေဖော်ဝါရီ10ရက်ကရေးသားခဲ့ပါတယ်။တရားခံတွေကိုပြန်လွှတ်ပေးဖို့နဲ့ရန်လူမှုတွေကိုဆိုင်းငံ့မှုဆွေးနွေးတာတွေကိုပြန်လည်လှုပ်ဆောင်တာဟာသွေးစွန်းမှုတွေကိုကာကွယ်နိုင်မှုတခုရီးသောနည်းလမ်းဖြစ်ပါတယ်လို့၎င်းကဆိုပါတယ်။ဂျော်ဒန်နိုင်ငံခြားရေးဝန်ကြီးအီမန်ဆာဖာဒီကလည်းဂါဇာမှာနောက်ထပ်သွေးကြောင်းစီးမှုတွေကိုခွင့်မပြုနိုင်ကြောင်းလူမှုမီဒီယာအိတ်စ်မှာရေးသားခဲ့ပါတယ်။ဗြိတိန်နိုင်ငံခြားရေးဝန်ကြီးဒေးဗစ်ကင်မရွန်က၎င်းအနေနဲ့ရာဖာမှာစစ်တပ်ရဲ့ထိုးစစ်ဆင်မှုနဲ့ပတ်သက်ပြီးအလွန်စိုးရိမ်ကြောင်းပြောကြားခဲ့ပါတယ်။ဦးစားပေးလုပ်ရမယ့်အရာကတော့တိုက်ခိုက်တာတွေကိုချက်ချင်းရပ်ပြီးအကွက်ညီတွေဝင်ရောက်ခွင့်ပြုဖို့နဲ့တရားခံတွေကိုလှုပ်ပေးဖို့ဖြစ်ပါတယ်လို့၎င်းကဆိုပါတယ်။